ပကိုးမြို့မှာနေစဉ်ပိုးတွေ့လူနာတွေများနေပြီးနိုဝင်ဘာ22ရက်နေ့ကပိုးတွေ့လူနာအသစ်35ဦးထပ်မံတွေ့ရှိကာအခုဆိုရင်ပကိုးမြို့မှာပိုးတွေ့လူနာပေါင်း190အထိရှိလာပြီဖြစ်ပြီးအဲ့ဒီအထက်က5ဦးသေဆုံးခဲ့ပါတယ်အခုလိုပိုးတွေ့လူနာတွေများနေပြီးမဲ့ပကိုးမြို့မှာတော့သွားလာမှုတွေကရော့မသွားပဲပုံမှန်အတိုင်းလိုလိုသွားလာနေကြတဲ့အပြင်ကျန်းမာရေးဌာနအနေနဲ့ဌာနဆိုင်ရာတွေကနေမတ်စ်ကမ်ပ
ကိုယ်တိုင်အတီးပြုလူနာတွေနေ့စဉ်အများအပြားထွက်ပေါ်နေတဲ့အတွက်ကိုယ်တိုင်ဒီစခန်းတွေမှာထားစရာနေရာမရှိတော့တဲ့အနေအထားတွေကိုရောက်ရှိနေပါတယ်အဲ့ဒီအတွက်ပြည်သူတွေစတေးအဟုန်းနဲ့အညီစီကံတကြနေထိုင်နိုင်ရေးအတွက်တာဝန်ရှိသူတွေအနေနဲ့စက်မှတ်ပေးဖို့ကိုလည်းပရဟိတအဖွဲ့တွေကလိုလားနေကြပါတယ်ကျွန်တော်တို့လည်းလက်ပန်းနေကြလာလောက်လာမနေ့ကဆိုလို့ရှိရင်ပေါ့မနေ့ကနှစ်ဆက်တဲ့နေရ
ဟုတ်သူတို့ကျမကြီးဆရာဆရာမကြီးဆေးုံနေဒါတွေမှလည်းသူတို့လည်းအရန်ပန်းနေပြီဥစဉ်လို့လည်းပဲဒီပြည်သူလည်းပတ်သက်ပြီးတော့နိုင်냐အများကြီးလည်းလုပ်တယ်ဒါမှမဟုတ်တော့ဥစဉ်တို့ပပရာကြီးဖော်လန်တီးယားဖက်ဖြစ်တဲ့အတွက်ဥစဉ်တို့အနေနဲ့မရနိုင်ဘူးဘာဖြစ်လို့လဲဥစဉ်တို့အာနာမရှိဘူးလေဒီအာနာရှိတဲ့လူကဒါလည်းဒါဟိုဘယ်လိုလုပ်ပါဘယ်လိုနေထိုင်ပါဆိုတာဟိုသူတို့လုပ်မရအောင်
ဒီကိုယ်တိုင်တော့များတော့မလျှော့ချတဲ့နေဖြစ်တဲ့အဲ့ကတည်းကစိတ်ကြံပြီးတော့ ဆိုင်ဝင်ကပါပူတီလုံးများလာတာဖြစ်ပါတယ်။ဘကုံးမြို့မှာကိုဗစ်လူနာတွေကိုကလိစေးယုံတိုင်းရင်းစေးယုံနဲ့တက္ကသိုလ်ကစီဗီစင်တာတို့မှာလက်ရှိကုသပေးနေပြီးအခုအခါနောက်ထပ်လူနာတွေထားဖို့အခက်ခဲတွေရှိလာတဲ့အတွက်ဘကုတက္ကသိုလ်ကသုံးသက်ဆောင်တစ်ခုကိုပြင်ဆင်နေပြီလို့ဘကုတိုင်းကျန်းမာရေးမှူးကပြောပါတယ်။ရှင်မရလူစုလူဝေးဖြစ်ပေါ်တဲ့ပေါ်တွေမူတည်ပြီးကျွန်တော်တို့ကတော့တောင်းဆော
ဒါ၃တန်းဆောင်ပေါ့เนาะအဲ့၃တန်းဆောင်ကိုကျွန်တော်လူနာ200လောက်ထားနိုင်အောင်လို့ကျွန်တော်ထပ်ပြီးတော့ပြင်ထားပါတယ်အခုဆိုရင်ဘကိုးတိုင်းမှာပိုးတွဲလူနာပေါင်း၄000ကျော်အထိရှိလာပြီဘကိုးခံကပိုးတွဲရှိမှုအများဆုံးဖြစ်ကအဲ့ဒီထဲမှာမှဘကိုးမျိုးကပိုးတွဲရှိမှုအများဆုံးမျိုးတစ်မျိုးဖြစ်နေပါတယ်ကျွန်တော်အောင်ဆုံးမှုပါ